အားလုံးမင်္ဂလာပါဒီမနေ့မှတင်တို့နဲ့ပြန်တွေ့ဆုံရခွင့်ရရှိတော်ကြောင့်ကျေးဇူးတင်ပါတယ်တင်တို့ဒီနေ့မှလိုအင်စန္ဒပြည့်ဝပြီဖဖရာသခင်တင်တို့အားကြားမှချင်းပျော်ရွှင်ခြင်းနဲ့လုပ်ငန်းကံကံမှအောင်မြင်ခြင်းကောင်းခြင်းများချပေးပါစေဒီမနေ့မှလူကိုကျေနပ်စေတော်သူများဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အနေနဲ့အားပေးလို့ရတယ်အဓိကကျမ်းချက်ကိုဂလာတိခိုင်းတင်ငယ်30ဆက်တက်မှာတွေ့နိုင်တယ်ကျွန်တော်ကျမ်းစာဖွင့်ပြီးတော့အတူတူကဖတ်ရအောင်ဂလာတိခိုင်းတင်ငယ်30နဲ့ဆက်တက်မှာအကြောင်းမူကားယခုတွင်ငါသည်လူ၏အလိုသို့လိုက်သလိုဖယားသခင်အလိုသို့လိုက်သလိုလူတို့စိတ်ကိုညှို့ညွတ်စေခြင်းငါကြားရှာကြံသလိုလူတို့စိတ်ကိုနူးညွတ်စေခြင်းငါရှာကြံသေးလျှင်ခရစ်တော်၏အစေခံခြင်းမဟုတ်ပေဘောလို့ကပြောလားလဲဆိုတော့ခရစ်တော်ကျင့်နဲ့အောင်လုပ်တဲ့လူလားငါဟာလူကိုကျင့်နဲ့အောင်လုပ်တဲ့လူလားလူကိုကျင့်နဲ့အောင်ပဲကျွန်တော်တို့စူးစမ်းတယ်ဆိုရင်ခရစ်တော်ရဲ့အစေခံမဟုတ်သေးဘူးလို့ပြောထားပါတယ်လောကမှာလူသားအများအားဖြင့်လူတွေရဲ့ချစ်မှုကိုချစ်ခင်မှုကိုလိုချင်တယ်လူတွေရဲ့နှစ်သက်မှုကိုလိုချင်တယ်ဒါပေမဲ့တကယ်လက်တွေ့ကြည့်တဲ့အခါမှာလူတိုင်းကျွန်တော်တို့ကိုချစ်မယ်လူတိုင်းကျွန်တော်တို့ကိုသဘောကျမယ်ဆိုတာမဖြစ်နိုင်တဲ့အရာဖြစ်တယ်။တခါတလေကျွန်တော်တို့အနေနဲ့လူတွေသဘောကျအောင်လူတွေနဲ့တည့်အောင်ကြိုးစားတယ်။ဒါပေမဲ့တခါတလေကျွန်တော်တို့အမားမရှိရင်တောင်မှကျွန်တော်တို့အားနည်းချက်မရှိရင်တောင်မှတချို့လူတွေအနေနဲ့ကျွန်တော်တို့မျက်နှာကိုမြင်တာနဲ့နော်ကျွန်တော်တို့ကိုသဘောမကျဘူးဆိုတာလောကရဲ့ဓမ္မတာဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့တွေးရပါတယ်။အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့ကောင်းတာနဲ့ကျွန်တော်တို့သူတစ်ပါးကိုကောင်းကောင်းဆက်ဆန္ဒနဲ့လူအလုံးကျွန်တော်နဲ့တက်မယ်ဆိုတာနော်တချို့လူအတွက်ဖြစ်နိုင်ပေမဲ့လူတိုင်းကကျွန်တော်တို့ကိုကျွန်တော်တို့ကောင်းတာနဲ့ကျွန်တော်လူကိုကောင်းကောင်းဆက်ဆန္ဒနဲ့လူတိုင်းကကျွန်တော်တို့ကိုနှစ်သက်မှာမဟုတ်ဘူးဆိုတာအမှန်တရားဖြစ်တယ်တဘာဝတရားဖြစ်တယ်ဆိုတာတွေ့ရအဲ့တော့ကြောင့်ဒီနေ့မှာဖယားအနေနဲ့ကျွန်တော်တို့ကိုလူသားတွေနှစ်သက်အောင်လူသားတွေကြိုက်အောင်လူအကြိုက်ကိုလိုက်တယ်လူဖြစ်ဖို့ဖခင်အနေနဲ့ကျွန်တော်ကိုလို့မရှိဘူးဆိုတာတွေ့ရဖခင်အလိုရှိတာကျွန်တော်ဖခင်အလိုတော်ပါလေဆိုတာကိုကျွန်တော်မေးပြီးတော့ဖခင်အလိုတော်တိုင်းလိုက်ပြီးတော့ဖခင်နဲ့တူအောင်အသက်ရှင်ဖို့ဒါဖခင်ရဲ့စံတာဖြစ်တယ်အဲ့တော့ကြောင့်ဒီနေ့ကျွန်တော်ပန်းတုံးတန်ရပါလေဆိုတော့ကျွန်တော်အနေနဲ့ခရစ်တော်ဘယ်လိုလုပ်ရင်ခရစ်တော်ကျင့်နဲ့မလဲဘယ်လိုလုပ်ရင်ကျွန်တော်တို့ခရစ်တော်နဲ့တူနိုင်မလဲဆိုတာကျွန်တော်တို့မေးရမယ်မေးခွန်းဖြစ်တယ်လို့ကျွန်တော်တို့လိုက်ရှောက်ရမယ်လမ်းစဉ်ဖြစ်တယ်ဆိုတာကျွန်တော်တို့အနေနဲ့တွေးရပါတယ်အဲ့တော့ကြောင့်เนาะကျွန်တော်တို့အနေနဲ့သူတစ်ပါးရဲ့အပြုတ်အမူသူတစ်ပါးရဲ့အကျင့်ကိုကျွန်တော်တို့အနေနဲ့ထိန်းချုပ်လို့မရဒါပေမဲ့ကျွန်တော်ဒီနေ့မှာကိုယ့်ရဲ့အမူအကျင့်ကိုယ့်ရဲ့လှုပ်ရှားမှုကိုတော့ကျွန်တော်တို့ထိန်းချုပ်လို့ရတယ်ဆိုတာတွေ့ရသူတစ်ပါးကိုအပေါ်မှာကျွန်တော်ကျင်နာနိုင်တယ်သူတစ်ပါးကိုကျွန်တော်ချစ်နိုင်တယ်ကျွန်တော်ကိုမပြုံးပြပေမဲ့เนาะမျက်နှာတီတီနေတဲ့လူတွေကိုကျွန်တော်ပြုံးပြလို့ရတယ်ကျွန်တော်အပေါ်မှာစိတ်ဆိုးရင်တောင်မှကျွန်တော်အနေနဲ့ဘယ်လိုပြောမလဲဆိုတာမေတ္တာနဲ့ကျင်နာခြင်းကိုပြလို့ရတယ်ဆိုတာတွေ့ရတယ်အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ဖယားဝမ်းသာအောင်နေဖို့ဆိုတာခရစ်တော်နေတယ်လို့နေဖို့ဖြစ်တယ်ဆိုတာတွေ့ရခရစ်တော်ကယန္တုကိုတောင်ချစ်တယ်လို့မျိုးဒါပေမဲ့တချို့လူတွေကစောတကတက်မဲ့ဒါဖြစ်နိုင်မှာမဟုတ်ဘူးဒါပေမဲ့ဒီနေ့မှာဖိလိပ္ပိခိုင်းလေးအငယ်ဆက်သုံးမှာကြည်လိုက်တဲ့အခါမှာကျွန်တော်တို့ကိုခွန်အားနဲ့ပြည့်စေတဲ့ခွန်အားပေးတဲ့ခရစ်တော်အားဖြင့်ကျွန်တော်တို့အနေနဲ့ကျွန်တော်တို့အနေနဲ့ဖယားနဲ့ဖယားအလိုတော်တိုင်းဖယားနှစ်သက်အောင်ကျွန်တော်အနေနဲ့စဉ်းစားနိုင်တယ်ပြုမူနိုင်တယ်အသက်ရှင်နိုင်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လူတိုင်းယန္တုကိုပင်ဖြစ်စေချစ်ခြင်းအားဖြင့်ခရစ်တော်နဲ့တူတဲ့အသက်တာအဖြစ်နေထိုင်နိုင်အောင်တင်တို့ကိုဖဖရားကောင်းကြီးချပေးပါစေကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရောရှင်ဖတ်ဤနှစ်တွင်ကိုရောရှင်ဤအလိုတော်သည်လူကိုလူနှစ်သက်အောင်အသက်ရှင်ဖို့မဟုတ်ပဲကိုရောနဲ့တူပြီးကိုရောနှစ်သက်အောင်အသက်ရှင်ဖို့ဖြစ်ပါ၏
ထိုတွေ့ကြောင့်ဤနေ့တွင်ကျွန်တော်အသက်ရှင်တော့အသက်သာသည်ယုံကြည်ခြင်းအဖြစ်ခရစ်တော်လိုသူတော်ဘာအားကျင့်တတ်တော်သူတော်ဘာအားချစ်ခင်တတ်တော်သူတော်ဘာအားကူညီတတ်တော်သူများဖြစ်နိုင်ဖို့ရခရစ်တော်အဖြစ်ကျွန်တော်အားခွန်အားပေးတော်မူပါဤကဲ့သို့အသက်ရှင်ခြင်းအဖြစ်လဲယေရှုဤဘုန်းတော်ကိုထင်ရှားစေနိုင်ဖို့ရန်ကျွန်တော်ကိုမဆရတော်မူပါခရစ်တော်ဤနာမတော်အဖြစ်ဆုတောင်းပါ၏ပါအာမင်